လိုအားလုံးပဲမှာပါငုံခုကတော့ငုံလို့မန်းလေးပါရှင်ဖွင့်ထားရလဲတိတ်ကြသေးပေါ့နော်သူရဲ့ဇေနုံလေးတွေကလည်းတန်နေပြီးရင်ငုံလို့လူငယ်တွေအကြိုက်ဖြစ်တဲ့ကိုရီးယန်ဖူတွေထိုင်းဖူတွေတခြားစားစာတွေလည်းအစုံရတဲ့ဆိုင်လေးကိုငုံခေါ်သွားမယ်ပေါ့နော်အဆိုင်လေးကတော့ဒီ Mr. Chef ဆိုတဲ့ဆိုင်လေးဖြစ်ပါတယ်ဒီဆိုင်ရဲ့လိပ်စာလေးကကြတော့ငုံလို့မန်းလေးရဲ့ Lan 80269ကြာဒီမင်္ဂလာ CD မင်္ဂလာမစိုးရင်စီနီမာ Plus ဝင်းထဲမှာပဲရှိရပေါ့နော်အဆိုင်လေးကကြတော့သူဟာ line ပေါ်မှာတော့သူနာမည်ကြီးနေတာကြာပြီငုံတော့မရောက်ဘူးတည့်ရတဲ့အခုရင်တော့ဆိုင်လေးကိုတက်ကြည့်မယ်လိုက်ခဲနော်ငုံမထားရည်နဲ့အမြင်ဆုံးမိတ်ဆက်ပေးမယ်ဒါကကြတော့အမီဖူးကိုမှငုံအောင်ဝတ်သားနဲ့မှထားတယ်ပြီးရင်အစ်ရွာနေနဲ့ဒီမှာပစွန်ရယ်ဘောမုံလုံးရယ်လည်းထပ်မှထားတယ်နောက်ပြီးဒါကတော့အရန်စားခြင်းတွေဒါတုံးထက်တာကင်ချီထမင်းပေါ့နော်ပြီးရင်ဒီမှာဆိုရင်ဒါကထိုင်းဆိုင်ဝတ်သားပြားကင်ပြီးတော့ဒီမှာဒီမှာလေလေထူးစမ်းလေးဖြစ်အောင်လို့ငောင်းရတာမြေဦးပဲကြဆန်ပစုံမောင်းလေးမှာထားရဲ့မွေးနာပဲနဲ့နေရတော့ပြီးရင်ဒါကအမှုတెంပရာကျော်ပြီးတော့နောက်ဆုံးနေနဲ့ကိုရီးယန်ချစ်ကန်ကိုရီးယန်ချစ်ကန်ကိုမှာငောင်းအချိုးတစ်ဝက်အဆက်တစ်ဝက်မှာထားရဲ့ဆိုရင်ငုံဆဆဖို့အတွက်အမီရှူရဲ့ဟိုဒီအစ်ရွာလေးထည့်လိုက်ပြီ။ဘုံမုံလုံးကြိုက်လို့ကြာပြီဆိုထည့်လိုက်တော့ရှေ့ပဲဦးလေးကြပါအောင်ရှင်好了มีสตรูมซ่าอ่ะเดี๋ยวจะเอาล่ะรอลิซ่าลูกก่อนคุณรู้เลยนะเชฟว่าฉันแซ่บๆให้อ่ะว่าเตะอะแซ่บก็เลยตัวนี้เนาะအဓိကတော့ဒီအနှစ်ဆက်တာကောင်းတာပေါ့နော်ဘူးရောမေးရပါဝဲမအသားရည်ဆိုအများကြီးပဲဝတ်သားကိုအစုံလေးပါအစုံပါအသေးတွေကိုဥတွေရောဆိုမယ်ထိုင်းဆိုင်ဝတ်သားပြားကိုစားမယ်ရှင်လေးနဲ့ငူငဲ့နေတယ်ဘောကI'm sorry.
ဟုတ်ကဲ့ဟုတ်ကဲ့ဒီမဆော့ချက်ကိုတစ်ခုကြိုက်တာလေအဲ့လိုကိုရီးယားခုရောထိုင်းခုရောပြီးရင်နှခိုင်သားတွေရောထမင်းကျော်ရောတခြားအစုံအများကြီးရဆယ်ပဲတနည်းအားဖြင့်အစုံရအဲ့တော့ဆိုင်မလာဖက်လူရတဲ့အများကြီးပဲဟုတ်တယ်အဲ့လေအဲ့လေနေလေးတော့အခဲနေမြေဦးပဲကြံပစုံပါဒီလိုမြေဦးထမင်းနဲ့ပတ်သက်တာတွေကအများကြီးရတယ်မောင်းတော်လေးနည်းနည်းလေးအငံလေးရှောင်းရပို့ပြီးတော့သဘောကျပါတော့နော်အမှုတံမူအမှုတံမူရဟာရမ်းကြိုက်တယ်ငုံပုံနေရောရိုက်နေတာတော့မှပဲအချိန်မှာ intro ရိုက်နေရတာမှဒီအမှုတမ်းမူတာပျော့သွားစွတ်လေးပဲကြည့်နေတယ်ပေါ့ဥဒတာကင်ဂျီထမင်းလေးစားမယ်နော်ဥဒတာရရချီချီနော်ဥဒတာလည်းဘာလဲကလည်းအီဆက်ပြီးတော့ပြောကြတော့ဥဒတာအချူဆိုတော့ဒီ YouTube နဲ့ပေါင်းလိုက်တော့ရက်လာရမ်းမှောက်ပါနားရွက်ပါအသားရည်မဆက်ချက်ကသူကခိုင်ရတာလေနေရာလေးကလည်းတကယ်ဝင်နေရှိတယ်ပြင်ရေဝေးချင်းလေးကလည်းဒီမှာစကားကပူတာရီပြီးပန်းဝင်းလေးနဲ့တကုတ်ရမ်းလို့လည်းလာတယ်။အဲ့ငယ်တင်းနေတယ်ပဲလာလာရမ်းမိုက်တယ်။ကိုရချင်းကလေးစားဖို့ကြံသေးတယ်။လဲဆိုလာ။စကြောမစားခင်ရေတော့ကုန်။မစ္စတာရဲ့ signature coffee လေးတောက်လာ။သူကအပူလေးရရေးလေးရ汗蛋里面搞的阿布雷出来搞嘛的那么多 A 杯嘛的阿萨古已经没进来了阿萨古都里萨得路标的没进来了那你要摸一点萨罗萨的这个是谁三三的不够三
့ဆက်ကိုလုံးဝမစားနိုင်ဘူးဆိုဆိုတော့ဒီအချိုးလေးပဲစားတင်တယ်လေအဆက်ကလောလောဆက်တာအချိုးလေးရရတယ်ပေါ့ချင那个毛巾巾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 巾အသားရလည်းအများကြီးပဲပစွန်နေရောပစွန်တော့ဘုံအချွတ်ထည့်ရမှာနော်။ဖောက်ဆွေးလည်းအများကြီးပဲရတာလည်းတော့ကွက်တိပဲဆိုတော့ဒီအာမေဆူးလေးကိုကွက်သားနဲ့ဟာလေးကိုလည်းကြိုက်တယ်။နောက်ပြီးတခြားအလေးတွေလည်းရတာအကုန်ကောင်းတယ်။အဲ့ဒါဒုတိယအနေနဲ့ကြိုက်တာကတော့ဒီသုံးသက်သားကင်ချီထမင်းပေါ့နော်။နောက်ပြီးရင်ဒီဥစ္စာဒီမြေအိုးပဲကြဆန်ပစွန်ပေါင်းရကြတော့ဟိုငုံရကြတော့နည်းနည်းခဲသွားတဲ့အတွက်ရတာသိပ်ပြီးတော့ဘယ်လိုပြောမလဲ။ကောင်းကောင်းနဲ့ရတာနည်းနည်းကျွေးရတာလေးနည်းနည်းပေါ်သွားပြီးအငယ်လေးကနည်းနည်းလေးပူလာရပေါ့နော်ဒါကြအဲ့ဒါလှုပ်ထားပြီးပြီးချင်းမှာတန်းစားတာပြီးပူပူလေးနဲ့တန်းစားတာပိုကောင်းတယ်အငယ်ခဲသွားမှစားရင်ကျတော့အကြတာလေးကငံလေးပဲလေးနည်းနည်းပူသွားတယ်လို့ငုံခံစားရပေါ့နော်အကြတာအငံလေးနည်းနည်းရှုံလိုက်ပြီးဆိုတော့ပူပြီးတော့ကောင်းသွားတယ်ကျန်တာလေးကတော့အကုန်စားလို့ကောင်းတယ်ဆိုတော့အငုံလိုမျိုးကိုရီယန်ဖူးတွေတခြားကမ္ဘာထိုင်းဖူးတွေရောတခြားရခိုင်စားတာတွေရောအစုံစားနေတယ်ဆိုရင်တော့အငုံတို့မန်းလေးရဲ့လက်80 26 29ကြာဒီအမင်္ဂလာမဆိုးရင်စီနီပလက်စ်ဝင်းထဲမှာရှိရဲဒီမက်ဆေ့ချက်မှာလာစားဖို့အတွက်ဖိတ်ခေါ်ပါရရှင်နောက်ထပ်ဖလော့ရီမှာလည်းဘယ်လိုဘာစားပြအောင်လဲဆိုအားလုံးပဲဆုံးပြေကြအောင်နော်ဆိုအားလုံးပဲတတား